အားလုံးပဲမင်္ဂလာပါတူရီကိုကောင်း channel ကနေပြန်လဲကြိုဆိုပါရစေ29ရက်6လ2025ညနေဒီနိုင်ခွဲစည်းအတွက်ဒီနာနေညနေပေါ့နော်ဒီနိုင်ခွဲစည်းအတွက်ကျွန်တော်တွေ့တာမြင်တာလေးတွေကိုကျွန်တော်ရဲ့အမျိုးတွေကိုဝေမျှပေးခြင်းဖြစ်ပါတယ်တိုက်နှစ်သက်ခြင်းလေတွေ့ဆော်လို့ရအောင်ကစားလို့ရအောင်ပေါ့နော်တိုက်နှစ်သက်ခြင်းလေထိုးလို့ရအောင်ပေါ့တောင်ပထမဆုံးအနေနဲ့ကျွန်တော်ကဒီဒီဆိုင်မှာကတော့ဒီနှစ်နဲ့ပေါ့နော်နှစ်ခွန်နှစ်ငါဒီနှစ်နဲ့ငါနဲ့ပေါင်းခြင်းကခွန်ရပါတယ်တဲ့နှစ်ငါနှလုံးပေါင်းခြင်းကခွန်ရတဲ့အတွက်ကျွန်တော်တို့ကခွန်ရဲ့ပါဝါကနှစ်ပါတဲ့ခွန်ပါဝါနှစ်ဆိုတော့82ကကျွန်တော်တို့ကတစ်လုံးဆိုတော့ခုနကခွန်တစ်လုံး3ညခွန်ဆိုပြီးတော့ခွန်တစ်လုံးထွက်တယ်အဲဒါလို့ရှိရင်ကျွန်တော်တို့ကဒီ4ရဲ့ခွန်ရဲ့ပေါင်းခြင်းက1ရပါတယ်တဲ့1ရဲ့ပါဝါက6ဆို16ကလည်းတစ်လုံးဆိုတော့ကျွန်တော်တို့က13ဆိုပြီးတော့တစ်လုံးထွက်တယ်အဲဒါလို့ရှိရင်ကျွန်တော်တို့ကနောက်တစ်ပြင်မှာဒီက3ညရဲ့3ရဲ့ပေါင်းခြင်းက3ရပါတယ်တဲ့3ရဲ့ပါဝါက8ပါတဲ့38ကတစ်လုံးဆိုတော့ကျွန်တော်တို့က68ဆိုပြီးတော့8တစ်လုံးထွက်တယ်အဲဒါလို့ရှိရင်နောက်တစ်ပြင်မှာကလည်းကျွန်တော်1က8ကပေါင်းခြင်းက9ရပါတယ်တဲ့9ရဲ့ပါဝါက4တဲ့94ကတစ်လုံးတဲ့ဒါဆိုရင်45ဆိုပြီးတော့4တစ်လုံးထွက်တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနာညနေဈေးမှာက6က9ရဲ့ပေါင်းခြင်းက1ရပါတယ်တဲ့1ရဲ့ပါဝါက6ဆိုတော့ကျွန်တော်16ကတစ်လုံးဆိုတော့ညနေဈေးမှာကကျွန်တော်တို့က16တစ်လုံး16ကအချိန်ပေါ့နော်16တစ်လုံးဒါဆိုရင်16ကတစ်လုံးရမယ်ပေါ့နောက်တစ်ခုကျွန်တော်ကနောက်တစ်ဆိုင်ကနောက်တစ်ခါဒီက6ကပေါ့နော်ဒီ6ကဒီက4ရပေါ့နော်6နဲ့4နဲ့နှလုံးပေါင်းပါမယ်6လေးနှလုံးပေါင်းခြင်းက3ညရပါတယ်တဲ့3ညရတဲ့3ညရဲ့ပါဝါက9ပါတဲ့သူကလည်း3ည9ကတစ်လုံးတဲ့3ည9တစ်လုံးဆိုတော့ကျွန်တော်တို့3ညခွန်ဆိုပြီးတော့3ည9တစ်လုံး3ညထွက်ပါတယ်ဒါဆိုရင်နောက်တစ်ပင်မှာကျွန်တော်တို့ကဒီ8က3ညရပေါ့နော်8 3ညနှလုံးပေါင်းခြင်းကကျွန်တော်တို့8ရပါတယ်တဲ့8ရဲ့ပါဝါက3နဲ့83ကတစ်လုံးဆိုတော့ကျွန်တော်တို့ကအဲ့မှာက13ဆိုပြီးတော့3တစ်လုံးထွက်တယ်အဲနောက်တစ်ပြင်မှာကျွန်တော်တို့ကဒီခွန်ရဲ့1ကပေါင်းခြင်းက8ရပါတယ်တဲ့အဲ8ရဲ့ပါဝါက3ပါတဲ့83ကတစ်လုံးဆိုတော့ကျွန်တော်တို့က8တစ်လုံး68ဆိုပြီး8တစ်လုံးထွက်တယ်အဲနောက်တစ်ပြင်မှာကျွန်တော်တို့က4ရဲ့6ကပေါ့နော်4 6ပေါင်းခြင်းကကျွန်တော်တို့က6ပေါင်းခြင်းက3ညရပါတယ်3ညရဲ့ပါဝါက9တဲ့3ည9ကတစ်လုံးဆိုတော့ကျွန်တော်တို့က45ဆိုပြီးတော့9တစ်လုံးထွက်တယ်အဲဆိုလို့ကျွန်တော်တို့ဒီညနေဈေးမှာပေါ့နော်ညနေဈေးမှာက2က4ရဲ့ပေါင်းခြင်းက2ပေါင်းခြင်းက6ရပါတယ်တဲ့6ရဲ့ပါဝါက1တဲ့အဲဆိုရင်16အချိန်2ချိန်ရတယ်ပေါ့နော်ဒါက16အချိန်လေးတွေပါ16အချိန်ဆိုတော့ကျွန်တော်တို့ကနောက်တစ် site ကကျွန်တော်တို့ကနောက်တစ်ပင်ကကျွန်တော်တို့ဘယ်လိုသွားမလဲဆိုလို့ရှိရင်ခွန်ကျွန်တော်တို့ကဒီကောင်သွားမယ်နောက်တစ်ပင်ကကျွန်တော်တို့ကဒီ2ကရော2က8ကခွန်ရပေါ့နော်ဒီ2 8ခွန်3လုံးပေါင်းခြင်းကကျွန်တော်တို့ကလည်းခွန်ရတယ်တဲ့2 8ခွန်3လုံးပေါင်းခြင်းကခွန်ရတဲ့အတွက်ကျွန်တော်တို့ကသူ့ကိုခွန်တစ်လုံးယူပါမယ်ခွန်တစ်လုံးနဲ့ကိုယူမယ်ကျွန်တော်တို့ကခွန်တစ်လုံးပိုင်းဆိုတော့ခွန်တစ်လုံးပိုင်းကကျွန်တော်တို့ကသူကဗမာစင်းမလဲဆိုလို့ရှိရင်ဒီအောက်မှာပေါ့နော်ဒီအောက်မှာ3ညခွန်ဆိုပြီးတော့ကျွန်တော်ခွန်စင်းမယ်ဒါကခွန်တစ်လုံးပိုင်းဖြစ်နေတယ်2 8ခွန်3လုံးပေါင်းခြင်းကခွန်အဲ့ဒီခွန်ကကျွန်တော်တို့က3ညခွန်ဆိုပြီးတော့အပိတ်အနေနဲ့စင်းတယ်နောက်တစ်ခုကနောက်တစ်ပင်မှာကကျွန်တော်တို့ကဒီကခွန်ရဲ့4ရဲ့6ကပေါ့နော်ခွန်4 6မို့ခွန်4နှစ်ခွန်4နှစ်ဆိုပြီးတော့ခွန်4နှစ်3လုံးပေါင်းခြင်းကကျွန်တော်တို့က3ရပါတယ်တဲ့ခွန်ရဲ့4ရဲ့နှစ်ကပေါင်းခြင်းက3ရတယ်ဆိုတော့ကျွန်တော်တို့ကအဲ့ပြမှာကမှားပါပြီဗျခွန်4နှစ်ကိုနှစ်3ညနဲ့ပေါင်းရမှာနော်ဒီခွန်နဲ့မဟုတ်ဘူးဒီမှာက2ခွန်8ကကျွန်တော်တို့က
ခွန်ရတယ်ဒါဆိုလို့ရှိရင်ဒီ3ညနဲ့ဒီ3ညနဲ့ကျွန်တော်တို့ဒီ6ဒီ4ရယ်ဒီ2ကယ်ပေါ့နော်3ညရယ်4ရယ်2ကယ်ဆိုတော့3ည4နှစ်3လုံးပေါင်းခြင်းက6ရပါတယ်တဲ့ဆိုတော့6က6တလုံးပိုင်ပေါ့နော်6ကို6တလုံးပိုင်ဖြင့်ယူတယ်ဒါဆိုရင်3ညရယ်4ရယ်2ကယ်ပေါ့နော်ဒီခွန်နဲ့မဟုတ်ပါဘူး3ညရယ်4ကယ်2ကယ်3လုံးပေါင်းခြင်းက6ရတဲ့အတွက်ကျွန်တော်တို့က6တလုံးပိုင်ဖြင့်ရှင်းပြီးတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကအခုညနေစည်းမှာက6ကယ်3ရယ်3လုံးပေါင်းခြင်းကကျွန်တော်တို့က9ရပါတယ်တဲ့636 3လုံးပေါင်းခြင်း9ရတဲ့အတွက်သူက9တလုံးပေါ့နော်9တလုံးရှိပါတယ်636 6ကယ်3ရယ်6ကယ်636 3လုံးပေါင်းခြင်းက9သူကတော့9တလုံးပိုင်အဲ့လိုပဲကျွန်တော်တို့နောက်တမူမှာကသူကဘာလာမလဲဆိုလို့ရှိရင်ထိပ်သီးမူလေးပေါ့နော်ထိပ်သီးမူလေးကသူဘယ်လိုပြလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီနှစ်ကြောင်းတဲ့ဒီနှစ်ကိုကျွန်တော်တို့ကဒီနှစ်ကိုကျွန်တော်တို့ဒီအောက်ကထိပ်သီးနှလုံးပေါင်းခြင်းနှစ်နှစ်ခတ်4ဖြစ်ပါတယ်တဲ့ထိပ်နှစ်နှစ်ခတ်4ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီထိပ်သီးနှစ်ကြောင်းနှစ်နှစ်ခတ်4 4ဖြစ်ဖို့တဲ့3ညထည့်ရမယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ3ညကိုတဲ့ဒီ3ညကြောင်းတဲ့3ညနှစ်ခန့်ဒီအောက်ကနှလုံးပေါင်းခြင်းကခွန်ဖြစ်မယ်ဆိုရင်ကျွန်တော်တို့က1ရှိတဲ့အတွက်ခွန်ဖြစ်အောင်6ထည့်ပေးရမှာပဲ6ထိပ်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီ6ကြောင်းတဲ့ဒီ6ကိုကျွန်တော်တို့က6နှစ်ခန့်6ဖြစ်အောင်ဆိုလို့ရှိရင်ကျွန်တော်က4ရှိတဲ့အတွက်ကျွန်တော်တို့ကဒီမှာက5ထည့်ပေးရမယ်ဆိုတော့ကျွန်တော်တို့ကဒီမှာက3ညထည့်ရမယ်ပေါ့နော်ဒီမှာက6ထည့်ရမယ်ဒီမှာက5ထည့်ရမယ်ဆိုတော့ကျွန်တော်တို့က5ပေါ့နော်5 3ပိုင်ကဒီမှာလာရထားပါတယ်ကျွန်တော်တို့ကဒီက16အချိန်16အချိန်ရတယ်2ချိန်ရှိတဲ့အတွက်ကျွန်တော်အဲ့ဒါကိုဒီတစ်ဆိုင်နေနဲ့ကျွန်တော်တွဲပြီးမယ်ဆိုလို့ရှိရင်ကျွန်တော်တို့က5လုံးပိုင်နဲ့ပဲတွဲလိုက်ပါမယ်51ကနောက်တစ်ခါ56ကပေါ့နော်56က2ကွက်ရပါတယ်5156 2ကွက်အဲဆိုရင်5156 2ကွက်ဒါဒီ size ရ5156 2ကွက်ရတယ်ဆိုလို့ရှိရင်ကျွန်တော်တို့ကနောက်တဲ့ဒီတစ် size လေးကိုကျွန်တော်ပြချင်ပါသေးတယ်နောက်တဲ့ဒီ size ကနောက်တဲ့ဒီ size ကကျွန်တော်တို့ကဘယ်ရဆိုလို့ရှိရင်ကျွန်တော်တို့ကဒီ4ပေါ့နော်ဒီ4ကြောင်းတဲ့ဒီ4ကအဲ့ဒီ4ကကျွန်တော်တို့ကဒီနှလုံးပေါင်းခြင်း4ရဲ့ပါဝါ6ဖြစ်ရမယ်ဆိုတော့နှလုံးပေါင်းခြင်း4ပါဝါ6ဖြစ်ဖို့4ကြောင်းနှလုံးပေါင်းခြင်း4ပါဝါ6ဖြစ်ဖို့ကျွန်တော်တို့ခွန်ထည့်ရမယ်ခွန်ထဲမှာ4ပါဝါ6ဖြစ်မယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီခွန်အပိတ်ထည့်လိုက်တာနဲ့တပြိုင်နက်တဲ့ဒီထိပ်သီးနဲ့ဒီကထိပ်သီးနဲ့ခွန်ထိပ်သီးနဲ့နှလုံးပေါင်းခြင်းကကျွန်တော်တို့ကလည်းခွန်လို့ပဲဖြစ်ပြရမှာဆိုတော့ဒါဆိုလို့ရှိရင်3ညခွန်နောက်ပြရလို့ရှိရင်ထိပ်သီးရတဲ့မူလေးပါဒါက3ညခွန်တစ်ဆိုင်နောက်တစ်ခုကကျွန်တော်တို့ကဒီ3ပေါ့နော်ဒီသဘင်3အဲ့3ကြောင်းတဲ့ဒီ3ကို3ရဲ့ပါဝါကျွန်တော်တို့က8ဖြစ်ပြရမယ်ဆိုတော့ကျွန်တော်တို့ကဒီလိုဖြစ်ရမယ်8ဖြစ်ရမယ်ဆိုတော့ဒီမှာ3ညရှိတဲ့အတွက်8ထည့်ပေးမှာပေါ့3ရဲ့ပါဝါဒီနှလုံးပေါင်းခြင်း8ဒါဆိုရင်8နောက်ပိတ်ထည့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ8ကိုကျွန်တော်တို့ကဒီနှလုံးပေါင်းခြင်းပြန်ပြီး8ပြရမှာပေါ့2က6ကပေါင်းခြင်း8ဖြစ်ရမယ်ဒီ8ကြောင်းနှလုံးပေါင်းခြင်း8ပြရမယ်ဆိုတော့ကျွန်တော်က68လို့ဖြစ်တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာကကျွန်တော်တို့ကဒီမှာက4ထွက်တဲ့အတွက်ကျွန်တော်တို့ကဒီ4ကိုယူပါမယ်ဒီ4ကြောင်းတဲ့ကျွန်တော်တို့ကဒီ6နဲ့ခုညနေထွက်မဲ့နောက်ပိတ်နဲ့ပေါင်းခြင်းက4ပြရမယ်ဆိုတော့ကျွန်တော်တို့ကသူက6နဲ့6ရဲ့4ရဲ့4ဖြစ်9ဖြစ်ကမှာပေါ့နော်အဲဆိုရင်4ရဲ့ပါဝါ9ဒါ3ရဲ့ပါဝါက8 4ရဲ့ပါဝါက9ဆိုတော့ကျွန်တော်4ရှိတဲ့4ရဲ့ပါဝါကကျွန်တော်တို့9ဖြစ်ကမှာဆိုတော့6ခန့်ရှိတဲ့တွေကျွန်တော်တို့3တလုံးထည့်ရပါမယ်3နောက်ပိတ်အဲဆိုရင်3နောက်ပိတ်လိုက်တဲ့တပြိုင်နဲ့ဒီ3ကြောင့်ကျွန်တော်တို့ကဒီနဲ့6နဲ့ဒီထိပ်သီးနဲ့ပေါင်းခြင်းလေ3ဖြစ်ကမှာဆိုတော့ကျွန်တော်တို့ကတော့6ရှိတဲ့တွေကျွန်တော်တို့ခွန်ထိပ်သီးထဲမှာ3ဖြစ်မှာပေါ့နော်ဒါဆိုရင်63 83ကျွန်တော်တို့ကတကွဲကောင်းရမယ်ပေါ့နော်83ကတကွဲကောင်းရမယ်အဲဒါကျွန်တော်ခွန်3တကွဲထည့်ပေးပါမယ်ခွန်3
ဒါဆိုလို့ရှိရင်နောက်တစ်ခုကကျွန်တော်တို့ကဒီပြင်မှာကသူပေးတဲ့မူဆိုက်ကကျွန်တော်တို့ကဒီနှလုံးပေါင်းချင်းကလေတဲ့ဒီမှာဒီနှလုံးပေါင်းချင်းက3ညရလေတဲ့ဒီနှလုံးပေါင်းချင်း3ညရလေထိတ်ဆိုတော့ကျွန်တော်တို့ကဒီမှာက3နှလုံးပေါင်းချင်း3ည3ညထိတ်တစ်ခုရှိတယ်နောက်တစ်ခုကျွန်တော်တို့ကဒီနှလုံးပေါင်းချင်းက6ကလေ6ထိတ်အဖြစ်ဆင်းပေးထားတယ်ဒါဆိုလို့ရှိရင်ဒါကဒီနှလုံးပေါင်းချင်း4ကလည်းကျွန်တော်တို့က4ထိပ်အဖြစ်ဆက်ပြီးဆင်းပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့က43ဆိုတဲ့တစ်ခွက်ထပ်ရပါမယ်43ဆိုတဲ့ကဏ္ဍတစ်ခွက်ထပ်ရမယ်ဒါဆိုလို့ရှိရင်ကျွန်တော်ခုညနေအတွက်ကကျွန်တော်အများကြီးမပေးပါဘူးကဏ္ဍက4ခွက်ထဲရှိပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကအရန်ကဏ္ဍလေးဖြစ်ကျွန်တော်ထိုးသိချင်တာက3တစ်ကဲကျွန်တော်တို့36ကဲပေါ့နော်ဒါလေးတစ်ခွက်တော့ဒီနှစ်ခွက်တော့အရန်အဖြစ်ထည့်ထိုးစေချင်ပါတယ်ဒါဆိုလို့ရင်ကျွန်တော်အမျိုးတွေကိုခုညနေအတွက်က9တစ်ကဲ96ကဲခွန်3ရယ်4 3ရယ်3တစ်ကဲ36ကဲဒီ6ခွက်ပါအားလုံးပဲအဆင်ပြေပါသေးလို့ဆုတောင်းပေးပါတယ်